근데 통해서 그 니도 잃어버마 방과 시세시 잃어버리면 주 다음으로 저 시세시로 버리는 캠에 된자 저는 초비하지 않은 시에 그 통해서 저 비도 잃어버리고 우상이라 나가 흉해리 너 명지 나가네 시전에 인사이니 알아 에도 마치 나가 디 시작고 산전 놔비 마치 나가 타마 시작에 가나 좀 싫어 마비 비도리 롱나레마 시작에 가나 좀 싫어 뭐 자, 쇼미 대만에 사자샤마비. 비로 능해라마 니비냐. 아태외 시리에 세테 시리에 코아시 니비냐 시리에. 다고 치펴루 다오치 모모레우. 나마 똥체. 디 아치니야 시세신네 마투 니비냐리 섣토엔란 장데 마이 뽀에니비. 너 다고 네코보서 능해리 럿도마. 잔드레신 세스카 디로 샤모 우쌍니다. 능해다마리 모후 루지리 모후. 다오 섣타카 티보루레. 나마 리체. ခေတ်ဆန်းရှင်းနေမှာသူကအခုတရားဝင်အစိုးရဖွဲ့ရှိတယ်တရားဝင်လွတ်တော်ရှိတယ်အစင်သက်မယ်မြန်မာငါးချက်နိုင်ငံတကာဖိအားကဖြစ်စရှိတောင်းဆိုရှင်ကြောင်းနေတာအခုထိရချင်းပြန်ပြန်ထန်လာပြီမြန်မာချောက်ချက်ကိုဗစ်လွန်မှာကမ္ဘာစီးပွားရေးဖြစ်ခဲ့ဖြစ်ပြီအခုကမ္ဘာစီးပွားဖြစ်ခဲ့ဖြစ်နေတာ Great Depression ကိုခေါ်တယ်တကမ္ဘာလုံးအကြီးဆုံးကြမှာဒါကိုစစ်တပ်တောင်းမခံနိုင်ဘူးမြန်မာခွနဲ့ချက် လနကိုင် ဖွဲ့စည်းတယ်တန်းတားတွေအခုတော့ခဏညင်နေတာကိုပြည်နယ်ကိုသိမ်းကြမှာအထွေထွေပြဿနာတွေဖြစ်လာမှာနမရှိချက်ဘိုလ်ချုပ်ကြီးမင်းအောင်လည်းဘိုလ်ချုပ်မင်းအောင်လည်းအာဏာသိမ်းတော့ဘိုလ်ချုပ်ဒုတိယဘိုလ်ချုပ်စိုးရံမှာစိုက်ဖို့တကယ်တော့ကာချုပ်သူဖြစ်ရမှာအဲ့ဒါကိုအချိန်တိုးယူထားတာတကယ်စနဲ့ကပြဿနာကြီးရှိတယ်ဒါကိုတတွဲမှာပြဿနာရှိတယ်တောင်းရင်ဆိုင်ရမှာ เนาะนมกูเฉอะกูอานันเตนน่ะก็บ่จมุยไม่ออนไลน์เนี่ยปีไข่ผิวปาร์ตี้ก็อุคิงเนี่ยป้องน่ะปีไข่ผิวเนี่ยตัดชุบเนี่ยป้องไม่อานันเตนน่ะเนาะดีไอ้ตอตัดจ้วยมาไม่เจนแน่หมดเลยยังไม่อ่านเลยสรุปดีอิจฉิติบ่อฉิไข่ผิวมาไม่ออนไลน์ตะบงอภเฝยอ่ะขณะไปขันมาโคไถ่นั่นเลยรู้สิ่นึกกูนึกกูท่องเป็ดมาหมดบ่องเสร็จมาหมดอูผิดตัวเลยเปียดูเนี่ยดีเจอ่อมเพิดอูเตจาเนี่ยอะกูอารมณ์ တတမိုင်းသုံးရချောင်းကြွတွေ့ရတယ်အဲ့တော့2017ခုနှစ်ပြည်သူ့ရေတော့နိုင်အောင်နိုင်မှာခဏထိနေခဏပဲအနာကနမပြည့်အနာကနဲ့သူတို့တိုက်ပွဲဝင်နေမှာတော့အသက်ကြီးပြီလေသူတို့တွေအနာကကအခုနာကလူငယ်တွေတိုက်နေကြလေကျွန်တော်တို့ရွယ်တယ်မပါဘူးကျွန်တော်တို့ရွယ်တွေဥဆောင်နေမှာမဟုတ်ဘူးလူငယ်တွေဥဆောင်နေတာဒီတစ်ချက်နဲ့ကြာရှုံးသွားပြီကျွန်တော်2017ခုနှစ်ပြည်သူ့ရေတော့မဟုတ်ချအောင်အောင်အောင်မှာဗျအောင်မှ